ယခုပွဲမှာအောင်ထိုးမန္တလေးအနေနဲ့မြမရိုးရလက်ဝိတ်စည်းကမ်းဖြင့်မိမိရဲ့ရှုံးခြေကိုပြန်ဆက်ဖို့ဝမ်ချိုင်းကိုမန္တလေးမြို့သို့ဖိတ်ခေါ်ပြီးစိန်ခေါ်ထိုးတက်ခဲ့တဲ့ပွဲကြီးဖြစ်ပါတယ်ဝမ်ချိုင်းနဲ့အောင်ထိုးတို့ရဲ့ဗားတပြန်ကြားတပြန်သူနိုင်ကိုနိုင်ရေဆိုင်ရှင်ပြိုင်ပွဲကြီးကိုကြည့်စားတော်မူကြပါခင်ဗျာ